ချစ်လာစွာသောညီကိုမောင်တို့ပေါင်းတို့ဒီကနေ့တာမကာလ19ကြိမ်မြောက်တနုံးနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာတေဥအခန်းကြီး14အခန်းငယ်22မှ33အထိဖြစ်ပါတယ်။ယေရှုဖျားရှင်ကိုသင်ကဘယ်လောက်ယုံကြည်တယ်လဲဆိုတာနေ့စဉ်စုံစမ်းခံနေရပါတယ်။အလုပ်ပြုတ်တဲ့အခါကိုယ်လုံငန်းမအောင်မြင်တဲ့အခါဖျားနာတဲ့အခါကျွန်တော်တို့အားငယ်ပြီးတော့ဖျားအပေါ်ယုံကြည်အားကိုစိတ်မရှိကြတော့ပါဘူးယနေ့ဖတ်ရတဲ့ပထမကျမ်းစာမှာပရောဖက်အေလိယားကထာဝရဘုရားသာလျှင်စစ်မှန်တဲ့ဘုရားဖြစ်ကြောင်းလူတွေကိုတည်တည်ပြနိုင်တဲ့အခါလူတွေကသူတို့အပေါ်မှာမဟုတ်မမှန်တဲ့နတ်ဘုရားတွေနဲ့လှည့်စားနေတဲ့နတ်ဆရာတွေကိုတတ်လိုက်ကြပါတယ်ဒီအကြောင်းကိုကြားသိရတဲ့မိဘကြီးကသူကိုးကွယ်နေတဲ့နတ်ဆရာတွေကိုပရောဖက်အေလိယားကတတ်ရမလားဆိုပြီးပရောဖက်အေလိယားကိုလိုက်တတ်ခိုင်းပါတယ်။ဒါနဲ့ပရောဖက်အေလိယားကလည်းအသက်လွတ်ပြီးထွက်ပြေးရပါတော့တယ်။ပရောဖက်အေလိယားကထွက်ပြေးတင်းရှောင်နေရင်းနဲ့စဉ်းစားတယ်။ငါကဖျားအတွေ့လူတွေကိုဟောပြောတတ်သိခံရသေးတယ်။အခုငါကအသက်လွတ်ပြီးထွက်ပြေးနေရပြီ။ငါကဖះအတွက်လည်းအလုံးလို့ရသေးတယ်ဖះကငါ့ကိုပြားမကယ်ပါလားဖះကဘယ်မှာရှိနေလဲဆိုပြီးစဉ်းစားနေပါတယ်ကျွန်တော်တို့လေကို့လုံခြုံရေးအတွက်စိုးရင်ရတဲ့အခါအခက်ခဲတွေကြုံရတဲ့အခါဖះပေါ်မှာတန်ရာစိတ်ဝင်မိကြမှာပါပဲဒီခါအေလိယားကကျွန်တော်တို့လူပဲဘယ်သူနဲ့မှမတွေ့ချင်းဖျားခိုင်းတာကိုလည်းမလုပ်ချင်တော့ဘူးဒါကြောင့်စိတ်ပြက်လက်ပြက်နဲ့လှိုင်ကူထဲမှာဝင်နေပြီးပတ်ဝန်းကျင်နဲ့အဆက်ဖြတ်နေလိုက်တော့တယ်ဒါပေမဲ့ဖျားသခင်ကအဲ့လိုစိတ်ပြက်နေတာကိုမကြိုက်ပါဘူးဒါကြောင့်ဖျားသခင်ကပရောဖက်အေလိယားကိုလှိုင်ကူထဲကထွက်ခဲ့ပါလှိုင်ကူရှေ့မှာမတ်တက်ရက်နေပါလို့မိန့်တော်မူပါတယ်ပရောဖက်ကလည်းမတ်တက်ရက်နေစဉ်ဖျားသခင်ရဲ့စကားတန်ကိုမျှောနေတုံးလေပြင်းတိုက်ခတ်လာတယ်။လေပြင်းတိုက်ခတ်တဲ့အထဲမှာဖျားနဲ့မထွေ့တွေ့မခံစားရဘူး။ပြီးတော့မြေငလျင်လှုပ်တဲ့အထဲမှာလည်းဖျားကိုမထွေ့တွေ့မခံစားရဘူး။နောက်တော့လေပြေလေညင်းလေးတိုက်ခတ်လာတဲ့အခါကျမှဖျားကိုထွေ့တွေ့ခံစားမိပါတော့တယ်။ဆိုလိုတာကကိုနှလုံးသားကလေပြေလေမြင်းလေးလိုတိတ်ဆိတ်ငြိမ်သက်တဲ့အခါကျမှဖះကိုထိတွေ့ခံစားမိနိုင်တာပါစိတ်ပြက်စရာတွေကျုံးလာရတိုင်းကျွန်တော်တို့ယုံကြည်ခြင်းမပြတ်အောင်ဘာလုပ်ရမလဲရှင်းပါတယ်ဆူတောင်းပါဆူတောင်းတဲ့အခါသခင်ယေရှုလိုတိတ်ဆိတ်တဲ့နေရာတောင်ပေါ်မှာတက်ပြီးဆူတောင်းတယ်ဆိုတာယနေ့ဧဝံဂေလိကျမ်းစာမှာတွေ့ရပါတယ်မုံငါလုံးနဲ့ငါးနှကောင်ကိုသူ့တကိုးတော်နဲ့ပွားများစေပြီးလူငါးတောင်ယူတော်ကိုကျွေးမွေးတာလုံလောက်ယုံတယ်မကပူရှံခဲ့ပါတယ်အခုလိုအောင်အောင်မြင်မြင်နဲ့ကျွေးနိုင်ခဲ့ပြီးပြီပဲဘာများအရေးတကြီးဆူတောင်းစရာလိုသေးလို့လဲတပည့်ကျော်ကြီးများနဲ့အတူတခါတည်းလှေနဲ့လိုက်သွားပါလားအခုတော့အဲ့လိုမလိုက်ဖဲတပည့်တော်ကြီးများကိုအရင်သွားခိုင်းပြီးတခိယေစုကတပါးတဲ့တောင်ပေါ်မှာတက်ဆူတောင်းတယ်တဲ့နောက်ကြမှာရေပေါ်မှာလမ်းလျှောက်ပြီးတပည့်တော်ကြီးများရဲ့လှေကိုအမိလိုက်လာပါတယ်တခိယေစုဟာအရေးကြုံမှဒုက္ခရောက်မှဆူတောင်းတာမဟုတ်ပဲအမြဲတမ်းဖျားထံမှာဆူတောင်းနေပါတယ်ရေပေါ်မှာလမ်းလျှောက်လာတဲ့တခိယေစုရဲ့တကိုးကိုမြင်ရတဲ့တန်ပိထုကသူလည်းပဲရေပေါ်မှာလမ်းလျှောက်ပြီးသခင်ဖျားထံလာခြင်းလို့တောင်းလျှောက်တဲ့အခါသခင်ယေရှုကလာခဲ့လို့အခွင့်ပေးပါတယ်သခင်ယေရှုရဲ့တကူကိုယုံကြည်စိတ်ချတဲ့ရှင်ပေထုကလည်းသခင်ယေရှုလိုရေပေါ်မှာလမ်းလျှောက်ခဲ့ပါတယ်တကယ်ရေလိုင်းကြီးတွေခက်ထန်တာကိုနှစ်ဖူးတွေဒူးတွေတွေးထိခံစားလိုက်ရတဲ့အခါဖျားရဲ့တကူကိုတန်ရစိတ်ဝင်လာပါတယ်ဖြစ်မှဖြစ်ပါမလားဟုတ်ပါမလားဆိုပြီးတန်ရစိတ်ကယုံကြည်ခြင်းထဲပိုများလာပြီးရှင်ပေထုကရည်တဲ့နစ်မြုပ်လာပါတယ်အခုလိုဒုက္ခရောက်မှဆူတောင်းလာတယ်ကယ်တော်မူပါလို့အော်ဟစ်တဲ့အခါသခင်ယေရှုကသူ့ကိုလှမ်းဆယ်လိုက်ရပါတယ်
ဒုက္ခရောက်မှဆူတောင်းတာမျိုးမဟုတ်ဘဲသခင်ယေရှုလိုဖခင်ထံမှာအမြဲဆူတောင်းပြီးနှောက်ရှက်ခြင်းကိုကြော်လွားနိုင်ဖို့ပြင်ဆင်ထားရပါမယ်ဆူတောင်းတဲ့အခါသခင်ယေရှုရောပရောဖက်အေလိယရောပါတောင်ပေါ်မှာတဲ့ပြီးဆူတောင်းနေရှိကြပါတယ်တောင်ပေါ်ဆိုတာအရာရာကိုအပေါ်စည်းကနေကြီးခွင့်ရတဲ့နေရာပါအပေါ်စည်းကနေမြင်းနေရတဲ့အတွက်လမ်းမှားရင်လည်းနောက်ပြန်ဆုံနိုင်တယ်ရှေ့ဆဲရမယ့်လမ်းကြောင်းကိုလည်းအတိအကျမြင်နိုင်တယ်လို့ဆူတောင်းခြင်းအပြင်ကျွန်တော်တို့ရဲ့အခက်ခဲပြဿနာတွေကိုဖခင်ရဲ့ရှုတောင်းကနေကြည့်နိုင်ပါတယ်ဖခင်ရဲ့အလိုတော်အတိုင်းမြင်နိုင်ပါတယ်ဆူတောင်းခြင်းဆိုတာကကိုယ့်ရဲ့နေ့စဉ်ဘဝအသက်တာထဲမှာဖခင်ကိုမြင်တွေ့နိုင်ဖို့ဖြစ်ပါတယ်။တပည့်တော်ကြီးများလို့ယေရှုဖခင်ရှင်ကသူတို့စီကိုလာနေတာကိုတောင်တစီလို့ထင်းနေကြသေးတာပဲ။ဘဝရဲ့အခက်ခဲမုန်တိုင်းတွေကြားမှာဖခင်ကိုသတိမရဘူး၊မမြင်တွေ့ဘူးဆိုတာဖြစ်နိုင်ပါတယ်။ဘဝမုန်တိုင်းတွေကိုလေးပြီးလေးညင်းဖြစ်အောင်ကိုကိုကိုတည်ငြိမ်စွာနဲ့ဖခင်ကိုအာယုံစုဆိုင်ပါဘေးပါဝိညာဉ်ကလှိုင်းတဘိုးတွေကိုအာယုံမဆိုင်ပါနဲ့ဒါမှရေပေါ်တောင်လမ်းလျှောက်နိုင်တဲ့ဖခင်ရဲ့တကူတော်ကျေးဇူးတော်ကိုသင်ကိုယ်တိုင်ပြန်လည်ခံစားမိပါလိမ့်မယ်သခင်ယေရှုကရှင်ပေထရုကိုရေထဲမှဆယ်လိုက်ပြီးဘယ်လိုငေါငန်းခဲ့တာလဲမင်းဘာဖြစ်လို့ကြောက်ရတာလဲလို့မငေါက်ခဲ့ပါဘူးဘာကြောင့်ယုံကြည်ခြင်းအားနေရတာလဲလို့ငေါက်ခဲ့တာပါရှင်ပေထုကရေပေါ်မှာလမ်းလျှောက်နိုင်လောက်အောင်အထိသူကဖျားသခင်ကိုယုံကြည်စိတ်ချခဲ့တာပါဒါကြောင့်ရေပေါ်မှာလမ်းလျှောက်နိုင်ခဲ့တယ်လေဒါပေမဲ့ဖျားကိုယုံကြည်စိတ်ချယုံနဲ့မလုံလောက်သေးပါဘူးဖျားနဲ့ထိတွေ့ခံစားမိရပါမယ်အခုရှင်ပေထုထိတွေ့ခံစားမိနေတာကကြောက်စရာကောင်းတဲ့ရေလှိုင်းတွေပါအဲ့ဒီအခါဖျားကိုအာယုံစိုက်တာတွေယော့သွားတယ်ဖះနဲ့ပူပြီးထိတွေ့ခံစားရမယ့်အစားပြဿနာအခက်ခဲနဲ့ပဲပုံမူထိတွေ့ခံစားနေရလို့ရည်တဲ့နှစ်တာပါတခေစုတို့လှေတဲကိုရောက်ကြတဲ့အခါလေမုန်တိုင်းကငြိမ်သွားပါတယ်လှေပေါ်မှာရှိတဲ့သူတို့သည်ကိုတော့ကိုဥချရှိခိုးလျက်အကယ်စင်စစ်ကိုတော်သည်ဖះသခင်သားတော်ဖြစ်တော်မူပါသည်ဟုဆိုကြ၏အဲ့ဒီလိုအဖြစ်အပျက်အခက်ခဲကြုံတွေ့ပြီးမှကိုတော့ကိုဖျားဖြစ်မှယုံကြည်လာကြပါတယ်။ပင်လေပြင်မှာပထမကြုံရတဲ့လေမုန်တိုင်းအဖြစ်ပြဲတုံးကသခင်ယေရှုကသူတို့နဲ့အတူလှေထဲမှာအိတ်ဆက်နေပါတယ်။ရှင်မာဒေဥအခန်းကြီး၈အခန်းငယ်၂၃အဲ့ဒီအဖြစ်ပြဲမှာတုံးကသခင်ယေရှုကလေနဲ့ပင်လေလှိုင်းတွေကိုငြိမ်သက်စေလိုက်တဲ့အခါလှေပေါ်မှာရှိကြတဲ့သူတွေကသခင်ယေရှုကိုဘယ်လိုသုံးသပ်ကြသလဲဆိုရင်ဤသူသည်မည်သူသောသူဖြစ်သည်ဘယ်လိုလူပါလဲလေနဲ့ပင်လေကတောင်သူစကားကိုနားထောင်ကြတာပါလားလို့အံ့ဩခဲ့ကြတာပဲရှိပါတယ်အခုအဖြစ်ပြက်အခက်ခဲကိုကြော်ဖြားရတဲ့အခါအကယ်စင်စစ်ကိုတော်သည်ဖျားသခင်သားတော်ဖြစ်တော်မူပါသည်လို့ဝန်ခံတဲ့အထိယုံကြည်ခြင်းတိုးဝါလာပါတော့တယ်ဒါကြောင့်အခဲတစ်ခုပြီးတစ်ခုကြော်ဖြတ်လာရတာကကျွန်တော်တို့ယုံကြည်ခြင်းတိုးဝါလာစေဖို့ဖခင်ကရည်ရွယ်ပါတယ်ဆိုတာသိထားကြဖို့ဖြစ်ပါတယ်အခုတော့တပည့်တော်ကြီးတွေကယေရှုဖခင်ရှင်ကိုယုံကြည်ယုံတည်မကဘူးယေရှုဖခင်ရှင်ကိုဥချရှိခိုးကိုးကွယ်ကြပါတယ်အဲ့ဒီလိုယုံကြည်ရာကနေဥချရှိခိုးကိုးကွယ်လာတဲ့အထိတိုးတက်လာစေဖို့ကလည်းကျွန်တော်တို့မှာဖခင်ရဲ့အကူအညီလိုအပ်တယ်ဆိုတာသိမှဝန်ခံကြမှဖြစ်မှာပါရှင်ပေထုလိုပေါ့သခင်ဖခင်တပည့်တော်ကိုကယ်တော်မူပါလို့ရည်တဲကနေအကူအညီတောင်းတယ်လို့ပါပဲအဲ့ဒီလိုကျွန်တော်တို့မှာဖခင်ရဲ့အကူအညီလိုအပ်မှကျွန်တော်တို့သိအောင်လို့ဖခင်ကကျွန်တော်တို့ကိုတခါတလေအခက်ခဲကြုံစေပါတယ်ကျွန်တော်တို့လူသားတွေမှာဖခင်ရဲ့အကူအညီအများကြီးလိုအပ်ပါတယ်လောကသားတချို့ကဖခင်ရဲ့အကူအညီမလိုအပ်ဘူးကယ်တင်ရှင်မလိုအပ်ဘူးလို့ဆိုကြပါတယ်ဒါဆိုထာဝရအသက်ရနိုင်ဖို့ကျွန်တော်တို့တတ်နိုင်လို့လား
လောကမှာချစ်ချင်းနဲ့ကြင်ကြံအသက်ရှင်နိုင်ဖို့တတ်နိုင်လို့လားသူတစ်ပါးတွေကိုခွင့်လွှတ်နိုင်ဖို့သင်ကတတ်နိုင်လို့လားဒါကြောင့်ဘဝမုံတိုင်းတွေကကျွန်တော်တို့ကိုသင်ပေးနေတယ်ငါကမတတ်နိုင်ပါလားဆိုပြီးကျွန်တော်တို့ကိုနှိမ်ချစေပါတယ်ဖခင်ရဲ့တကူကိုမြင်တွေ့စေပါတယ်ဒီလိုနီးနဲ့ကျွန်တော်တို့ကိုကားတိုင်းထမ်းဖို့အစဉ်အသင့်ဖြစ်စေပါတယ်တရားမှပြန်ရှင်ခြင်းဟာကျွန်တော်တို့နဲ့လက်တကမ်းမှာပဲရှိနေတယ်ဆိုတာသိကြနေလို့အခက်ခဲကိုရင်ဆိုင်ရတာခွန်အားရှိစေပါတယ်ဝမ်းသာအားရခံထားနိုင်စေပါတယ်ဖျားသခင်ထာမဆုတောင်းခြင်းနဲ့ဖျားနဲ့အတူရှိခြင်းတွေကရှင်ပေထရူးလူတန်လျာကင်းကင်းနဲ့ရေပေါ်မှာလမ်းလျှောက်တဲ့အတွေ့အကြုံကိုရရှိစေပါတယ်ကျွန်တော်တို့ဘာသာသူတွေလည်းဖျားရဲ့ရှိမျက်မှောက်တော်မှာကျင့်ကြံနေထိုင်ရင်ယေရှုဖျားရှင်ရဲ့တကူတော်နဲ့အခဲအခဲလှိုင်းတဘိုးတွေကိုနင်းချေသွားပါကြော်ဖြတ်သွားပါနောက်ဆုံးဖျားကိုယုံကြည်စိတ်ချစွာနဲ့ဥချရှ िख ူးကိုးကွယ်နိုင်ကြပါလိမ့်မယ်နားဆင်သူအားလုံးပေါ်ဖျားသခင်ကောင်းခြင်းမင်္ဂလာများခံစားကြရပါစေ